အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ American နိုင်ငံကိုမိသားစုလိုက်အမြန်ဆုံးနဲ့အသေးချာဆုံးimmigrant visa ရနိုင်တဲ့နည်းလမ်းတစ်ခုကိုကျွန်မဒီနေ့အားလုံးနဲ့မျှဝေပေးချင်ပါတယ်ခုနောက်ပိုင်းကျွန်မကိုတော်တော်များများလာပြီးတော့မေးကြတယ် American နိုင်ငံကိုဘယ်လိုမျိုးမိသားစုလိုက်ပြောင်းလာလို့ရမလဲပြီးတော့ immigrant visa ကိုဘယ်လိုမျိုးရရှိနိုင်လဲဆိုတဲ့မေးခွန်းပါအဲ့ဒါကြောင့်မလို့ဒီနေ့ကျွန်မရှင်းပြပေးမယ်ဒီ EP5 လို့ခေါ်တဲ့ Immigrant Investor Visa Program ကကြတော့နိုင်ငံခြားမှာရှိတဲ့ရင်းနှီးမြှုပ်နှံတဲ့သူတွေ American နိုင်ငံမှာ invest လုပ်တဲ့အခါမှာgreen card ကိုရနိုင်တဲ့နည်းလမ်းပါအဲ့တော့နိုင်ငံခြားလူတွေ American မှာ invest လုပ်တယ်ဆိုတာနဲ့တော်တော်များများပြေးမြင်တာအိမ်ဝယ်လို့ရှင်ရော visa ရနိုင်လားအိမ်တစ်လုံးကိုပတ်စံ cash ပေးဝယ်လိုက်လို့ရှင်ရော green card ပေးမလားဆိုတာအဲ့ဒါမပေးပါဘူးအိမ်ဝယ်တာ foreign investor အနေနဲ့တီးသက် invest လုပ်တာပါဟိုးရင်ကလေးကဒီကျမတို့ American နိုင်ငံမှာCanadians တွေ Europeans တွေ Chinese တွေ Indians တွေအစရှိတဲ့နိုင်ငံပေါင်းစုံကငွေကြေးချမ်းသာတဲ့သူတွေက American ရဲ့အိမ်ချမ်းမြေလောကမှာရင်းနှီးမြှုပ်နှံမှုပြုလုပ်ကြတယ်။ဒါပေမဲ့ဒီလိုရင်းနှီးမြှုပ်နှံမှုပြုလုပ်တဲ့အတွက်သူတို့ကဘာ visa မှgreen card နိုင်ငံသားဖြစ်ခွင့် visa မရရှိပါဘူး။သူတို့သာvisit visa နဲ့လာပြီးတော့ရင်းနှီးမြှုပ်နှံမှုတွေပြုလုပ်တယ်တချို့ကလည်း foreigner အနေနဲ့ပဲဟိုကနေလှမ်းပြီးတော့ဝယ်တယ်အဲ့လိုမျိုးလုပ်ကြတာပါတကယ်လို့များကိုက green card လိုချင်တယ်အဲ့ဒါကြောင့်မလို့ရင်းနှီးမြှုပ်နှံချင်တယ်ဆိုရင်တော့ဒီနေ့ကျွန်မရှင်းပြပေးမယ် EP5 လို့ခေါ်တဲ့ Immigrant Investor Program ကိုရှောက်မှသာ green card ရနိုင်ပါတယ်ဒီ program က1990ခုနှစ်လောက်ထဲက American မှာမိတ်ဆက်ပေးတဲ့program ပါနိုင်ငံခြားမှာရှိတဲ့ foreign investor တွေရဲ့ရင်းနှီးမြှုပ်နှံတဲ့ငွေတွေ American နိုင်ငံမှာ invest လုပ်မယ်ဆိုလို့ရှိရင်သူတို့USCIS ကသတ်မှတ်ထားတဲ့ချိန်တိုင်းတာတစ်ခုထိ invest လုပ်မယ်ဆိုလို့ရှိရင်သူတို့က green card ထုတ်ပေးတာပါအခုပထမဆုံး EP5 ရဲ့ကိုဘယ်လိုရှောက်ရလဲဆိုတာကိုမပြောခင်မှာဒီ green card ရှိထားတဲ့လူတယောက်အတွက်ဘလို့အကျိုးခံစား권တွေရှိလဲဆိုတာကိုအရင်ဆုံးပြောပြပေးချင်ပါတယ်။ American မှာ green card ရှိတယ်ဆိုလို့ရှိရင်သူက permanent residence ပါဒီလူကရေရှည်နေထိုင်တဲ့လူတယောက်ဖြစ်တယ်။အဲ့ဒါကြောင့်မလို့ citizen လို့ခေါ်တဲ့နိုင်ငံသားတွေနဲ့အခွင့်အရေးအကုန်လုံးတန်းတူရှိပါတယ်။တကယ်လို့များ DV ပေါက်တဲ့သူတွေဆိုလို့ရှိရင်လည်းပထမဆုံး green card တန်းရမယ်။ဆွေမျိုးတွေကခေါ်တဲ့ immigrant visa နဲ့လာတဲ့သူတွေကလည်း green card တန်းပြီးတော့ရတယ်။ကျောင်းသားတွေဆိုလို့ရှိရင်တော့ကျောင်းတက်ပြီးသွားလို့ရှိရင်အလုပ်တွေရှာရမယ်။ပြီးတော့မှ green card ကိုတခြားဘယ်လိုနည်းနဲ့ရမလဲဆိုပြီးတော့ထပ်ပြီးတော့စူးစမ်းကြရတာပါ။အဲ့ဒါကြောင့်မလို့ green card ရရှိခြင်းကအကျိုးခံစား권တွေအများကြီးရှိတယ်။နိုင်ငံသားတွေနဲ့တန်းတူပါပဲ။တကယ်လို့ကိုက green card ရသွားလို့ရှိရင်ကိုဒီမဟုတ်ဘူးကိုရဲ့မိသားစုအသက်22နှစ်အောက်ကလေးတွေပါဒီ green card ကိုရရှိမှာဖြစ်ပြီးတော့သူတို့ကျောင်းတက်တဲ့အခါမှာဆိုရင်လည်းအတန်းငယ်တွေဆိုလို့ရှိရင် public school တွေမှာနိုင်ငံသားတွေနဲ့တန်းတူတက်လို့ရမယ်ပြီးရင်ဒီနိုင်ငံမှာပေးတဲ့ social programs တွေ welfare တွေကိုလည်းအပြည့်အဝရရှိမယ်University College တွေတက်တဲ့အခါကြလို့ရှင်လဲကုန်ကျစရိတ်ကနိုင်ငံသားတွေတန်းတူပေးရမှာပါ။ကျောင်းသားတစ်ယောက်အနေနဲ့လည်း green card ရှိထားမယ်ဆိုရင်ကျောင်းပြီးသွားတဲ့အခါမှာအလုပ်ရရှိနိုင်တဲ့အခွင့်အရေးတွေအများကြီးရှိတယ်။နိုင်ငံသားတွေနဲ့တန်းတူအလုပ်ကိုင်တွေအများကြီးရရှိနိုင်တယ်။ Citizen နဲ့ green card မှာကွာခြားတာဆိုလို့အစိုးရအလုပ်တွေမှာရှောက်လို့မရဘူး။ဒါပဲရှိပါတယ်။အဲ့ဒါကြောင့်မလို့လူတစ်ယောက်အနေနဲ့ green card ရှိခြင်းကသူ့ဘဝမှာစူးစမ်းရင်စူးစမ်းတယ်လို့မျိုးအောင်မြင်မှုတွေအများကြီးရရှိနိုင်တယ်လို့လည်းပြောလို့ရပါတယ်။အခု green card အကြောင်းကိုသိသွားပြီဆိုတော့နောက်ထပ်ဒီ EP5 visa အကြောင်းကိုဆက်ပြီးတော့ရှင်းပြပေးပါမယ်အခုဆက်လက်ပြီးတော့ EP5 ကိုရှောက်လို့ရနိုင်တဲ့နည်းလမ်းနှစ်ခုအကြောင်းကိုရှင်းပြပေးမယ်တကယ်လို့ကိုကနိုင်ငံခြားသား investor တယောက်အနေနဲ့ American မှာ invest လုပ်မယ်ဆိုလို့ရှိရင်ဒီပထမ EP5 မှာ invest လုပ်တဲ့နည်းလမ်းကကြတော့ direct investment လို့ခေါ်ပါတယ်သူကကြတော့ US မှာရှိပြီးသား business တစ်ခုကိုဝယ်လိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကိုတိုင်းအစအနေမှာဒီ business ကိုစတင်ရမှာဖြစ်ပါတယ်အဲ့တော့ investment လုပ်ရမယ့်ပမာဏကတော့dollar 1 million နဲ့ 50,000 မှာ10သိန်းနဲ့5,000ပြီးသွားလို့ရှင်လေဒီအလုပ်ကနေမှနောက်ထပ်ဝန်ထမ်းပေါ့နော်နိုင်ငံသားဝန်ထမ်း10ယောက်ကိုခန့်ရမယ်ဒီစီးပွားရေးကို run ဖို့အတွက်အဲ့ဒါကြောင့်မလို့ကိုကfranchise လုပ်ငန်းတွေကိုဝယ်မယ်ဆိုလို့ရှင်လေဝန်ထမ်း10ယောက်ရှိဖို့အရေးကြီးတယ်ပြီးတော့နိုင်ငံခြားသားတယောက်အနေနဲ့ဒီလိုမျိုးနိုင်ငံအသစ်တစ်ခုမှာ American မှာစီးပွားရေးကိုအစဆုံးတည်တည်ချာချာအောင်မြင်အောင်လုပ်ဖို့ဆိုလို့ရှိရင်ပို့ပြီးတော့ခက်ပါလိမ့်မယ်ဒီ program မှာ
ရင်းနှီးမြှုပ်နှံမှုကနေမှသစဉ်ဒီ American နိုင်ငံရဲ့စီးပွားရေးပိုပြီးဖွံ့ဖြိုးတိုးတက်လာအောင်လို့အထောက်အကူဖြစ်တယ်အဲ့ဒါကြောင့်မလို့လေဒီ immigration ကနေမှဒီလိုမျိုး foreign investor တွေကို green card ထုတ်ပေးတာပါ EB5 မှာနောက်ထပ်ဒုတိယ invest လုပ်လို့ရတဲ့နည်းလမ်းကြတော့ American နိုင်ငံအတွင်းမှာရှိတဲ့ targeted employment area လို့ခေါ်တဲ့မဖွံ့ဖြိုးသေးတဲ့ဒေသတွေမှာအလုပ်အကိုင်အခွင့်အလမ်းတွေကိုဖန်တီးပေးတာပါအဲ့တော့ဒီမဖွံ့ဖြိုးသေးတဲ့နေရာတွေမှာဆောက်လုပ်တဲ့ construction project ကြီးတွေနောက်ပြီးတော့ဒီ hotel zone တွေ hospital project တွေအစရှိတဲ့ဒီလိုမျိုး ground edge construction တွေမှာ investor တယောက်အနေနဲ့သူ့ရဲ့ရင်းနှီးမြှုပ်နှံမဲ့ငွေဒေါ်လာ8သိန်းကို invest လုပ်ပြီးတော့ green card ကိုရှောက်ရတာဖြစ်ပါတယ်အဲ့တော့ပထမအရှိမပြောပြထားတဲ့ direct investment နဲ့ရှင်မယ်ဆိုရင်ဒီ regional center ကနေတစ်ဆင့် invest လုပ်တာကုန်ကျစရိတ်လည်းပို့ပြီးတော့တက်တာပါတယ်နောက်ပြီးတော့ဒီလိုမျိုး project အကြီးတွေမှာဆိုရင်ဝန်ထမ်းတွေကရာပေါင်းများစွာထောင်ပေါင်းများစွာရှိတဲ့အတွက်ဒီ construction ဆောက်လုပ်ရေးလုပ်တဲ့သူတွေက USCIS နဲ့ပူးပေါင်းပြီးတော့ဒီ foreign investor တွေကိုလက်ခံပေးတာဖြစ်ပါတယ်EP5 ရှောက်လို့ရှိရင်လိုတာကိုတာကဝန်ထမ်း10ယောက်ပဲဆိုတော့ဒီလို project တွေမှာကိုက invest လုပ်မယ်ဆိုရင်ဒီဝန်ထမ်းငှားတဲ့ပြဿနာတခါတည်းဖြေရှင်းပြီးသားဖြစ်သွားမှာပါ EP5 ကိုရှောက်မယ်ဆိုလို့ရှိရင်ဒီဒုတိယနည်းလမ်းနဲ့ရှောက်မယ်ဆိုလို့ရှိရင်2နှစ်ကနေမှ9နှစ်လောက်ထိကိုယ့်ရဲ့ဒီ investment ကိုရင်းနှီးမြှုပ်နှံမှုပြုလုပ်ထားရမယ်project ရဲ့အခြေအနေပေါ်မူတည်တယ်ကို invest လုပ်လိုက်တဲ့အချိန်ခါပေါ်မူတည်ပြီးတော့ဘယ်အချိန်မှာကိုယ့်ရဲ့ return ကိုပြန်ရမလဲဆိုတာကိုကကြိုပြီးတော့သိမှာပါဒါပေမဲ့ဒီလိုမျိုး invest လုပ်မယ်ဆိုလို့ရှိရင် direct investment ကိုပဲလုပ်ဒီလိုမျိုး regional center ကနေတဆင့်လုပ်တဲ့ investment မှာပဲ invest လုပ်တေချာတာတစ်ခုကတော့ကို invest လုပ်တဲ့ငွေကိုငွေဖြူငွေမဲဖြစ်လားပြီးတော့ခိုင်မာမှုရှိလားဆိုတာကိုတိတိကျကျအထောက်အထားနဲ့ပြပေးဖို့လိုအပ်ပါတယ်ကျွန်မသိရတဲ့လောက်ကတော့ဒီ project ပုံစံ2မျိုးနဲ့ရှင်းမယ်ဆိုလို့ရှိရင်ဒုတိယတစ်ခုဖြစ်တဲ့ဒေါ်လာ8သိန်း invest လုပ်ရမယ်ဒီproject တွေမှာ invest လုပ်ခြင်းကအဲ့ဒီ investor အတွက်ဒီ green card ရဖို့အခွင့်အလမ်းပို့ပြီးတော့များပါတယ် EP5 ကိုတင်ထားတဲ့မိသားစုမှာဆိုရင်တကယ်လို့များအသက်22နှစ်အောက်ကလေးတွေရှိတယ်ဆိုလို့ရှိရင်အဲ့ကလေးတွေရောတမိသားစုလုံးgreen card ရမှာဖြစ်ပါတယ်မိဘတွေတော့မပါပါဘူးဒါပေမဲ့ကိုကမိသားစုထဲမှာကိုမိသားစုက green card ရသွားပြီဆိုရင်မိဘတွေကိုပြန်ပြီးတော့ခေါ်ဖို့ဆိုတာကတိတ်ပြီးတော့အချိန်မကြပါဘူးတစ်နှစ်နှစ်နှစ်လောက်အတွင်းမှာကိုမိဘတွေကိုပြန်ပြီးတော့ခေါ်လို့ရပါတယ်တကယ်လို့ကို EP5 ရှောက်လိုက်တဲ့အချိန်မှာကိုယ့်ရဲ့ကလေးကအသက်20လောက်19နှစ်လောက်21နှစ်ပြည့်ဖို့နည်းနည်းလေးပဲလိုတော့တယ်ဆိုရင်လေဒီကလေးရဲ့အသက်ကဒီ found ဆရှောက်လိုက်တဲ့အချိန်ကနေစပြီးတော့ freeze လုပ်လိုက်တယ်လို့ခေါ်ပါတယ်အဲ့ဒီ found ရှောက်တဲ့အချိန်မှာရှိတဲ့သူ့အသက်အတိုင်းပဲသတ်မှတ်မှာဖြစ်ပြီးတော့တကယ် green card ရတဲ့အချိန်ကနောက်2နှစ်3နှစ်လောက်မှဆိုရင်လေဒီကလေးကတခါတည်းလိုက်လာလို့ရပါတယ်တကယ်လို့ကိုကဒီ American နိုင်ငံအတွင်းကိုအခုလက်ရှိရောက်ရှိနေပြီးသားသူဆိုလို့ရှိရင်တော့ပြန်စရာမလိုပါဘူးမလိုဘဲနဲ့ကိုလက်ရှိရှိတဲ့ဒီ immigration status ကိုဒီ EB5 တင်လိုက်လို့ရှိရင်သူကဒီ status တစ်ခုပေးပြီးတော့ဒီနိုင်ငံအတွင်းမှာပဲတရားဝင်နေဝင်ရှိပါတယ်တကယ်လို့နိုင်ငံပြင်ပလူကလှမ်းပြီးတော့ရှောက်ချင်တယ်ဆိုလို့ရှိရင်တော့3နှစ်စောင့်မှာဖြစ်ပါတယ်3နှစ်စောင့်ပြီးတော့မှ temporary green card ကိုထုတ်ပေးမယ်အဲ့ဒါပြီးသွားလို့ရှိရင်တော့နောက်ထပ်2နှစ်နေလို့ရှိရင် permanent green card ကိုရရှိမှာဖြစ်ပါတယ်ကလပ်ဆိုရင်တော့ EB5 အကြောင်းကိုတော်တော်လေးသိသွားပြီလို့ထင်ပါတယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့တကယ်စိတ်ဝင်စားတယ်သိချင်တယ်ဆိုလို့ရှိရင်ကျမကိုဆက်သွယ်ဆောင်ရွက်လို့ရပါတယ်ကျမခု EB5 နဲ့ပတ်သက်ပြီးတော့ဒီ invest လုပ်ချင်တဲ့ investor တွေကိုကူညီဆောင်ရွက်ပေးနေပါတယ်အဲ့ဒါကြောင့်မလို့ဒါနဲ့ပတ်သက်ပြီးတော့အသေးစိတ်ကိုသိချင်တယ်ဆိုရင်ကျမနဲ့ဆက်သွယ်ပါအားလုံးကျေးဇူးအများကြီးတင်ပါတယ်အားလုံးပဲ American Dream တွေမှတ်နိုင်ကြပါစေ